လက်ပြီးတော့ဖိတ်ခေါ်ကြပါရရှင်ဒီတစ်ခါသီဆိုရှင်မြန်မြန်ညီမလေးကတော့ဝေပီးဖြစ်ပါရရှင်ဖိတ်ခေါ်ပါတယ်မင်္ဂလာပါညီမလေးမင်္ဂလာပါကဲရန်လှနေရှင်နေတူအောင်အဲ့တော့ဒီနေ့ရောဗာတချင်းနဲ့သီဆိုရှင်ပြိုင်ပါလေညီမလေးကဲတီးစရာစိတ်ရည်သားထားတဲ့မိန်းကလေးတယောက်အသေးကွဲနေတယ်ဆိုတဲ့တချင်းလေးဖြစ်ပါတယ်ဟုတ်ကဲ့ပါမိန်းကလေးတယောက်တကယ်သေးကွဲနေလားဟောသိချင်လို့ပါကွဲနေတာလားမကွဲနေတာလားအသေးအခုတော့မကွဲတော့ပါโอเคပါရှင်မြန်မာစတာတိုင်းထုတ်လေးတက်ဆက်မှုဖြစ်ပါတယ်ပရိသတ်များရှင်ညီမလေးမိန်းကလေးတယောက်အသေးကွဲနေသည်ဆိုတဲ့တချင်နဲ့အကောင်းဆုံးသီဆိုရှင်ပြိုင်သားမှာဖြစ်ပါတယ်ပရိသတ်အားပေးဝန်းရံမှုနဲ့တူတူပြိုင်ဝင်နေအားလုံးကိုထောက်ပံ့ပေးလိုက်ကြရအောင်ပါရှင် good luck ပါညီမလေး thank you ပါGypsy လို့တယောက်တည်းလမ်းမြတဲ့ရှောက်သွားဖို့မတင်ဘူးတိမ်တွေကိုချီပြီးလမ်းအိုရဲ့ယူဖို့မတင်ဘူးရွာနေတဲ့မိုးတဲ့ထဲကိုလေထွက်ပြေးဖို့မတင်ဘူးဆိုချင်တဲ့ဘသူကိုလောက်ချစ်တယ်လေဒီတချင်တိုင်းငါယူမင်းကလေးတယောက်အသေးကွယ်Sana dushi na yele na le me we do be my be bien la ba down ban chin de na mi a dwe ning queen le do The chain that she putting out there, Quavo Matimbu, champagne with the quilty, the quetta.